ပါတင်ငယ်ချင်းတို့ရေဒီနေ့တော့ပိတ်မုတ်အီအီလေးလှူစားကြရအောင်เนาะလုံလေးကလွယ်လွယ်လေးပါကဲပထမဦးဆုံးတော့အားတော့ကျုံမုတ်ကျမတော့အော်ပါဘုတ်ဘလော့ဝါဆိုတုံးထားပါတယ်ပြီးပြီဆိုရင်တော့ဆန်မုတ်ဆန်မုတ်ကတော့ဒါအရှာစံနေမှာဝယ်လို့ရပါတယ်เนาะပြီးပြီဆိုလို့ရှင်တော့ဒါထက်ညက်ဒီမှာအဲ့လိုတခုဝယ်လို့ရပါတယ်အိန္ဒိယဆိုင်နေမှာရရှိနိုင်ပါတယ်เนาะပြီးပြီဆိုလို့ရှင်ရင်တော့
ဒီမှာကတော့အုံတီအုံတီလေးတွေကိုတိတိပပလေးတွေစမ်းထားမယ်ပြီးပြီဆိုရင်ဒါကတော့ဘင်စီပြီးရင်ဒါကတော့မြေပဲကဲပြီးရင်ဘနာနာငါပြောတီတလုံးလိုအပ်ပါတယ်เนาะအချို့ကိုပြောပြပေးပါမယ်ဒါကတော့ဆန်မှုတ်ပါဆန်မှုတ်ကိုနှစ်ခွက်ထည့်ပါမယ်ကြိုက်တဲ့ခွက်နဲ့ချိန်လို့ရတယ်ဒါပေမဲ့သူကနှစ်အချို့တက်ပါเนาะဆန်မှုတ်နှစ်ခွက်ထည့်မယ် ပြီးပြီဆိုလို့ရှိရင်တော့ဂျုံမှုတ်ဂျုံမှုတ်ကတော့တစ်ခွက်ပါပြီးပြီဆိုရင်ဒါကတော့ baking soda baking soda ကကြတော့ teaspoon လေးနဲ့ချိန်ပါမယ်เนาะသူကတော့ half teaspoon မှာလက်ဖက်ရည်ဖြော်တဲ့စွန်းနဲ့တစ်ဝက်ပါเนาะပြီးပြီဆိုရင်ရေရေကတော့နှစ်ခွက်ပါတော့ဆမ်မုတ်ကနှစ်ခွက်ဆိုလို့ရှိရင်ဂျုံမုတ်ကတစ်ခွက်ရေကနှစ်ခွက် ပြီးပြီဆိုရင်ဘေကင်ဆိုဒါကကြတော့ half teaspoon အဲ့ဒီအချို့တိုင်းပဲသွားပါမယ်နော်ပြီးရင်ဒီအမှုန့်လေးအားလုံးအရင်နဲ့ပြောင်းဝင်သွားအောင်လို့မှွေပေးပါမယ် သူတို့အားလုံးတမသွားအောင်ကောင်းကောင်းလေးမှွေပေးဖို့လိုအပ်ပါတယ်နော် ဒါမှအမှုန့်မီအားလုံးရေထဲမှာပျော်ဝင်သွားမှာဖြစ်ပါတယ်အစီအစီလေးတွေမကြမ်းခဲ့စေပဲနဲ့เนาะသူတို့ကောင်းကောင်းပျော်ဝင်သွားပြီဆိုလို့ရှိရင်เนาะစားအနည်းငယ်ထည့်ပေးပါမယ်အများကြီးမဟုတ်ပါဘူးเนาะစားနည်းနည်းလေးပဲထည့်ပေးပါမယ် ပြီးရင်တခါသူတို့ကိုတမတ်သွားအောင်လို့ကောင်းကောင်းလေးမှွေပေးပြီးပြီဆိုလို့ရှိရင်เนาะကျမတို့ဒီမှွေထားတဲ့အနှစ်ဒီမုန်နေရီတွေကိုရှင်းနိုင်ကြအောင်နှက်ထားဖို့လိုအပ်ပါတယ်เนาะကဲပြီးပြီဆိုလို့ရှိရင်သူ့ကိုရှင်းနိုင်ကြအောင်နှက်ထားတဲ့အချိန်မှာထင်ရည်ကြိုးထားပါမယ်ထင်ရည်ကြိုးတဲ့အခါမှာကျလို့ရှိရင်လည်းသူကရေနေပွက်ပွက်ဆူပြီးဆိုလို့ရှိရင်ဒီထင်ရည်ကိုထည့်လိုက်မယ် မပြစ်မကျဲလေးကြူပါမယ်အရင်ကြီးပြစ်သွားစရာမလိုအဲ့လိုမျိုးတအားကျဲကျဲလေးမဟုတ်ဘူးเนาะမပြစ်မကျဲလေးကြူထားပါမယ်ဒီနေ့ရည်လေးအားလုံးပြုတ်သွားပြီဆိုလို့ရှိရင်เนาะမပြောသေးဘူးမပြောသေးဘူးကျမတို့ညက်သွားအောင်လို့ခြေပေးဖို့လိုအပ်ပါတယ်ပြီးပြီဆိုလို့ရှိရင်တော့ဒါကတော့ yeast ပါ ยีสต์เนี่ยแท้ပါမယ်ဒါက7နိုင်ကြအောင်မုန့်နှင်းဆက်ထားပြီး7နိုင်ကြလို့ရသွားပြီဆိုတော့မှဒီยีสต์တို့ငပြောသီးတို့ကိုရောမှာဖြစ်ပါတယ်เนาะပထမနှက်ထားတဲ့အချိန်မှာဒီ yeast ကိုလည်းမထည့်ပါနဲ့ငပြောသီးကိုလည်းမထည့်ပါနဲ့เนาะ7နိုင်ကြအောင်နှက်ပြီးပြီဆိုတော့မှဒီ yeast နဲ့ငပြောသီးနဲ့ကိုမုန့်လုံးမယ်ဆိုတဲ့အချိန်ကြတော့မှထည့်ရမှာဖြစ်ပါတယ် တို့အားလုံးကိုပျော်ဝင်သွားအောင်တမအောင်တေချာပြန်ပြီးတော့မှွေပေးဖို့လိုအပ်ပါတယ်နော်စားလေးနည်းနည်းထထပါမယ်နည်းနည်းပဲနော်အများကြီးမဟုတ်ပါဘူး ဒါဆိုလို့ရှိရင်တော့မုန့်နှစ်ဆက်တာအားလုံးပြည့်ပြည့်စုံသွားပါပြီเนาะခင်ရည်ရည်ကလည်းကြိုထားတာရနေပါပြီ
Okay. Tanya Yego, my simme, Bamadia, Dari, don't tenya so no teacher, by same man as a good old parano, detenya garro, my take jama pavons, or did I miss a garden as a lime, tenya ya jarro, jamati quenet, the quet te pare. You don't make them a jet in Italy, go to Tame, Bibi so yen, tenya ye, the quet te pame, no? Bibi so yen, the rug of jammy at the ma out with me. It has a loss here, Timata Haro, top a bay mugly look at a go, I don't send a pitta baby, no? Get us a yen, over who I'm dear may be in, top back. Top a little be by me. Me pushing your own media healing never to have a man, no? You better me, on this equity, tell me, baby solution, no? Basically, a boy, pubby by me. โอเคถ้าสรุปရှင်เนาะอันนั้นอย่างนั้นเนี่ยปี่สงเนี่ยทอดแบบเต็มหมดกูเลยกูอย่างมาพี่เนาะแล้วว่าล่ะอย่างนั้นเลยกูว่าเลยเนาะเสร็จพี่แล้วมาแค่ๆบ่าวมึงเนี่ยเสร็จพอโหลอัดแต่ปะซี้เนี่ยก็เลยที่มาเลยอล่วยตะคูไปรู้อย่างมาเลยเนาะสรุปแล้วว่าล่ะอย่างนั้นเลยกูเนี่ยตัวที่ไม่ลุกขึ้นมาจม้าสรุปရှင်เนาะมานัดซ้ําเลยส่วนเนี่ยญาติอ่ะมึงนี่กูนัดท้าไล่เด้นัดท้าพี่ไปส่วนเนี่ยก็ตะญาลงใส่ท้าไล
No frozen sheet. I don't know if you know in Asia, I don't know if you can go only your champion or a little sickly, no mess in Asia. I don't know if you can go in no frozen way, you know, don't look at your body, no? The man here made the American machine in a movie, kick the Sara, June, if you know, she ain't, you don't know, a little good cook, a mafia, a random of Google, the little cuckoo, little yard, so you have to eat up your body, she. โอเคอย่าละสิอเมอย่าละหวยเลยทบไปหมดปุ๊บปุ๊บเลยก็อย่าสิบาพี่เนาะจมัยเนี่ยชาแนลนี้ก็จะอัปเดตในตะเงินจริงๆอารมณ์ก็เจซุติมาเลยพลีสไลค์แอนด์แชร์ลบไปบ่าอ๋อเนาะซับสไครบ์ลบทาบ่เลยนี่บาเนี่ยสิจะสุเป็นเนี่ยตะเงินจริงๆอารมณ์ก็เจซุติมาเลยอารมณ์เนี่ยเดี๋ยวชวนชั้นนี้จะมาสิสิเนาะไปดิไปดิมาเลยจูซาพี่เนาะชับจาพี่ต่อมาเนาะ